မင်္ဂလာပါခင်ဗျာ။ဒီနှစ်ကာလများစာအုပ်တိုက် The Error ဆိုတဲ့ Facebook ကနေပြီးတော့ဆရာကြီးဒေါက်တာတန်းထွန်းရဲ့နှစ်တရာပြည့်အထိမ့်မှစာတန်းကြောပန်းဆိုတဲ့စာအုပ်ထုတ်ပါလေ။တန်ဖိုးက8000ကျပ်ဖြစ်ပြီးတော့နှစ်ကာလများစာပေးတဲ့တယ်လီဖုန်းနံပါတ်က09825594809254848048အဲ့ဒါလေးအနေငယ်ဖတ်ပြချင်ပါတယ်ဒေါက်တာတိုးလမောင်ရန်အေးကြောက်ဆယ်တမိုင်းတခွန်ဦးထွန်းတွင်ဒေါက်တာခင်မောင်ညွန့်မောင်တန်းတို့ဆွေတဝဲညဟန်ဦးကျော်တက္ကသိုလ်ဝင့်မာဒေါက်တာစိန်မြင့်တိန်သေးမကွေးမောင်တင်ချုံတန်းထွန်းစကုမောင်စွမ်းရီမောင်ຫນွေထက်ထွန်းအောင်ချင်းဇောခင်အောင်မူမူတန်တန်ဇောစူမင်းဒီသူကာရဝပြုထားတယ်ပေါ့ရေးထားတယ်ဆရာကြီးအသက်90ပြည့်နေမှာတကြိမ်ယခုနှစ်တရာပြည့်မှာတကြိမ်ဆယ်နှစ်တိုင်းဆရာကြီးဖြစ်စီခြင်းတဲ့မြင်စီခြင်းတဲ့တမိုင်းလေးလံမှုတွေကိုတပည့်များကသူတို့ကိုယ်တိုင်အကောင့်ထဲဖို့လှုပ်ဆောင်တယ်လို့ရုပ်ဆက်တင်များကိုလည်းပြန်လည်လက်ဆင့်ကမ်းနေကြပြီဖြစ်ပါတယ်ဒေါက်တာတူးဆက်တို့ဒေါက်တာတူးလိုက်ရဲ့အမှားစကားဤတန်းမှာဖြစ်ပါတယ်မင်းတို့အထက်ကတယောက်က volunteer လုပ်ပါငါကဘီလက်သွားနေတော့ငါအတန်းတွေခဏထိန်းထားဖို့ဗမောကတင်တဲ့အတန်းအစားဝင်ရမှာဘယ်သူမှမဝင့်ပါဘူးခဏကြတော့ကျွန်တော်ပဲလှည့်ပြီးဟေးမန္တလေးသားမင်းကအာလူပေးကောင်းတယ်ကိုထင်အောင်နဲ့ငါတို့မင်းနီးပြန်ခိုးနားထောင်ပြီးပြီဒီတော့မင်းပဲငါအတန်းတွေကိုထိမ့်ပေးပါဆရာကြီးကျွန်တော်ဘာမှစောရကတက်မနေနဲ့ဒီနေ့ကငါအတန်းစတိုင်ငါလက်ချာနပိုလီယံအကြပိုင်းရောက်နေပြီကျွန်တော်မှခေါင်းပေါင်းမရှိသေးဘူးရော့ငါခေါင်းပေါင်းกว่าဟုပြောပြီးစွတ်ပေးရကြီးနေလို့လဲနေတော့စက်ကူတွေကြက်ပေးပါတယ်ဒေါက်တာခင်မောင်ညွန့်ရဲ့ဆောင်ပန်းဒေါက်တာတန်းထွန်းဟာတက္ကသိုလ်ရဲ့အသက်ဟာသူတည်သနာလို့ခံယူတယ်ဒါကြောင့်တင်ကြားရေးထက်ပညာနယ်ပေမှာအတိအသည့်အမြင်သည့်ပေးနိုင်အောင်သူတည်သနာတွေလုပ်ရမယ်လို့လူကြုံရေးကင်းဆောင်ရတဲ့တက္ကသိုလ်ဆရာတွေလို့မင်းတို့မဖြတ်ရင်ဒီတက္ကသိုလ်ကဘယ်သူဖြတ်မလဲလို့သူ့ရဲ့အသက်81နှစ်မွေးနေ့လက်ဆောင်ကန့်ခဲ့တယ်ဘာမောကဥကျော်ဆောင်ပါမှာကျမခင်ပွန်းဖိုးကျော်မြင့်သည်ဆရာဤမြမရာဇဝင်အတန်းတက်ခဲ့သည့်တပည့်ဖြစ်ပါသည်ကျမသည်ရန်ကုန်တက္ကသိုလ်အမရဆောင်မှာကျင့်ပါသောဒေါက်တာတန်းထွန်း၏စာရန်ဖတ်ပွဲများကိုတက်ရောက်နားထောင်ပြီးပညာရခဲ့သည်ဖြစ်ပါသည်တက္ကသိုလ်ဝိမာရဲ့ဆောင်ပါပကံသည်ဗုဒ္ဓဒသနိကအဆောက်အုံများပြားကျင့်ခဲ့သည့်နေရာဒေသတစ်ခုဖြစ်သည်သူတာနိကအဆောက်အုံများဤပင်ရင်းဒီအနောက်ဘက်အိန္ဒိယကပြန့်ရောက်လာခြင်းဖြစ်သည်ကိုသူတည်သည်များကတင်ကြီးတင်ွတ်ထဲလက်ခံထားကြပြီဖြစ်သည်AD 600စုအပြင်မြန်မာနိုင်ငံတွင်းသို့ဗုဒ္ဓသာသနာရောက်နေပြီဖြစ်သည်ကိုသူတည်သည်များကသဘောတူညီကြသည်ဒေါက်တာစီမင်းရဲ့ဆောင်ပါမှဆရာကြီးဒေါက်တာတန်းထွန်းသူဟာဆိုရင်ငယ်စဉ်ကနိုင်ငံကြီးအရင်စိတ်ဝင်စားပါတယ်နိုင်ငံကြီးကိုစိတ်ဝင်စားပြီးတော့နိုင်ငံကြီးတမားဖြစ်ချင်တယ်သူငယ်တုန်းကလည်းအဲဒီမြမဗမာလူလာကြီးတက်မတော်တွေပါလေခစ်ကာလဆိုတော့လေဒုတိယကမ္ဘာစစ်ကာလသို့တော်ညာလည်းနောက်ဆုံးပိတ်မှာနိုင်ငံကြီးလောကကနေပြီးတော့အပြည့်တိုင်ဆွန့်လွတ်ပြီးတော့သူကပညာကြီးလောကကိုတမိုင်းပညာရှင်ဖြစ်အောင်သူနိုင်ငံခြားမှာသွားပြီးတော့ PhD ပွဲကိုရယူပါတယ်နောက်ဆုံးရန်ကုန်တက္ကသိုလ်မှာအဲကျောင်းဆရာလုပ်တဲ့အချိန်မှာလဲသူ့ရဲ့စူးရှရဲရင်တဲ့အပြောအဆိုရေးသားတွေကြောင့်သူရာဇူးမတူဘဲနဲ့ဟိုမန္တလေးတက္ကသိုလ်ပို့ခံရပါတယ်မန္တလေးတက္ကသိုလ်မှာတော့သူပါမောက္ခချုပ်လို့တမိုင်းဌာနမှာပါမောက္ခပဲဖြစ်ပါတယ်အဲတမိုင်းဌာနမှာမန္တလေးမှာသူသူသနာတွေပဲလုပ်ပြီးတော့အချိန်ကုန်ပြီးတော့အသက်80ကျော်လောက်မှာသူကွယ်လွန်သွားပါတယ်သူဟာဆိုရင်နောက်ဆုံးပါမောက္ခကနေငင်းစားအသက်60ကျော်ငင်းစားယူတဲ့အချိန်မှာလဲဂျပန်နိုင်ငံကိုသွားပြီးတော့
ဒီ literature ဆိုတော့အဲ့တဲ့ PhD ထဲမြင့်တဲ့အဲဘွယ်ကိုလည်းတွားရောက်ပြီးတော့သူကမြန်မာနန်းတွင်အဲစာရန်စာဆောင်ကြီးတွေကိုသူရေးပြီးတော့အင်္ဂလိပ်လိုရေးပြီးတော့ဒီ literature ကိုရရှိခဲ့သူဖြစ်ပါတယ်သူကတစ်ခေတ်မှတယောက်ဒေါက်တာတန်ထွန်းဆိုရင်သူကတမိုင်းကိုဘာကြောင့်သင်ရတယ်လဲဆိုတော့မင်းရဲ့သူကမအောင်လို့သင်ရတယ်ဆိုတော့သူ့ရဲ့စကားလေးဟာဖြည်သေးဟာယခုတိုင်နာမည်ကြီးနာမည်ကျော်လူရဲ့လူအလုံးရဲ့နှုတ်ဖျားမှရှိပါတယ်နှစ်တရာပြည့်စာရန်ဖြစ်ပါတယ်အလုံးဘုရားသခင်ကောင်းကြီးပေးပါစေ